အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြချင်တဲ့အကြောင်းအရာကတော့ထိုင်ဝမ်လာမဲ့လူတွေအတွက်ဗီဇာလျှောက်နည်းပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဗီဇာမလျှောက်ခင်မှာဘာလုပ်ရမလဲဆိုလို့ရှိရင်တည်တဲ့အတိုင်းပဲတက်ကရိုမှာဝင်ခွင့်အရင်ဆုံးလျှောက်ရမယ်ပေါ့နော် entrance လျှောက်ရမယ်ဖြစ်နိုင်လို့ရှိရင်တော့ scholarship တွေနဲ့သွားမယ်ပါညာဆိုလို့ရှိရင်တော့ top 10 university ကိုရွေးစေချင်ပါတယ်အဲ့ဒါတော့ Google မှာ search လုပ်လို့ရပါတယ်ကျွန်တော်အောက်မှာလည်း link လေးထားထားပေးပါမယ် top 10 university တွေကပါတယ်လဲကျွန်တော် top 3ပဲပြောလိုက်တော့မယ်ပထမတစ်ခုကပထမ top 1က National Taiwan University top 2က National Chung Kung University top 3က National Tsinghua University ပေါ့နော်ဒီ3ခုကတော့ top 3ဖြစ်ပါတယ်တကယ်လို့ကျွန်တော်တို့လျှောက်ပြီးပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင် reset မျောရမယ် reset မျောရမယ် reset ကိုမျောနေတဲ့ချိန်မှာဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ပြင်စရာရှိရာလေးပြင်ရမယ်တခုတည်းတော့မလျှောက်နဲ့ပေါ့เนาะအကြောင်းကိုဖြစ်နိုင်လို့ရှိရင်တော့4 5 6ခုလျှောက်ပေါ့ဘာလုပ်ရမလဲဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့မျောနေတဲ့ချိန်မှာပေါ့เนาะအဖြေမျောနေတဲ့ချိန်မှာကျွန်တော်တို့လှုပ်เสียရှိရပြင်เสียရှိရပြင်ရမယ်ဒါမှမဟုတ်ရှင်လည်းမလျှောက်ခင်ပဲဖြစ်ဖြစ်လျှောက်ပြီးတဲ့ချိန်မှာပဲဖြစ်ဖြစ်လှုပ်တင်ရမယ်လှုပ်ရလှုပ်ကိုလှုပ်ရမယ်အချက်တစ်ခုပေါ့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပွဲလက်မှတ်တွေကို notary ပြင်ရမယ်notary ပြန်တဲ့အခါမှာစိုင်ကိုပြောလိုက်ပါကျွန်တော်တို့နိုင်ငံခြားရေးယုံ mofa ပေါ့เนาะ mofa ဖြတ်မယ်လို့ပြောလိုက်လို့ရှင်သူတို့သိပါလိမ့်မယ်သူတို့အင်္ဂလိပ်လိုရောပြင်ပေးလိမ့်မယ်နောက်တစ်ခုက copy ပေါ့နော် true copy ဆိုပြီးတော့မှသူတို့တက်တက်တဆောင်ထပ်ပြီးတော့မှ notary ရဲ့က notary ဆိုင်ကသူတို့ပြင်ပေးပါလိမ့်မယ်အဲ့ဒါလောက်ရမယ်နောက်တစ်ခုကဘာလောက်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ mofa ဖြည့်ရတော့ပဲဆိုတော့အခါကျတော့ Taiwan ယုံက Taiwan Taiwan Economic and Cultural Office လို့ခေါ်ရတဲ့ tag ကိုပေါ့နော်အဲ့ဒါကဘာလောက်လဲဆိုလို့ရှိရင်သူတို့က mofa ကိုမဖြစ်မနေဖြတ်ခိုင်းတယ်မော်ဖာမဖြစ်မနေဖြတ်တော့ခါကျတော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုလို့ရှင်ကျွန်တော်တို့ကတစိတ်တုံထူဖို့လိုတယ်တစိတ်တုံထူရမယ့်ချိန်မှာကျွန်တော်တို့ဘန်ငားပေါ့နော်ရန်ကုန်ဆိုလို့ရှင်တော့ဘန်ငားမှာပတ်စံသွင်းရမယ် notary တစောင်ကို notary ထူမဲ့တစောင်ကိုကျွန်တော်900ကျပ်သွင်းရတယ်ဘာလောက်ရမလဲဆိုလို့ရှင်ဘန်ကားကိုတော့ notary ပြန်ဖို့အတွက်နိုင်ငံခြားရေးယုံဖြတ်မယ်လို့ပြောလိုက်လို့ရှင်သူတို့ challenge ပေးလိုက်မယ် challenge ပေးလိုက်မယ်ဆိုတော့အခါကျတော့ challenge ကိုယူရေးဒါပေမဲ့ challenge ကကျွန်တော်တို့ challenge ကလတလအတွင်းပဲတုံးလို့ရမယ်ဥမာ6လပိုင်းလအစမှာစပြီးတော့မှပတ်စံတွင်းတယ်ဆိုလို့ရှင်6လပိုင်းလကုန်ထိပဲတွင်းလို့ရမယ်ဘာလို့ဆိုတော့သူတို့ကရှောက်တဲ့နေ့ကနေပတ်စံတွင်းတဲ့နေ့ကနေပြီးတော့မှနောက်လတဲ့လလို့ပြောတာမဟုတ်သူတို့ကတက်ဆိုင်ရာသူလနဲ့သူပဲသူတို့ကအဲ့လိုမျိုး counting လုပ်လိုက်တာပေါ့နော်အဲ့ဒါပတ်စံပေးရမယ်ပေးပြီးလို့ရှိရင်အဲ့ challenge နဲ့ပဲအဲ့ challenge နဲ့ပဲယူပြီးတော့ဘယ်လိုသွားမလဲဆိုလို့ရှိရင်ရန်ကုန်မှာရှိတဲ့နိုင်ငံခြားရေးယုံကိုသွားရန်ကုန်မှာရှိတဲ့နိုင်ငံခြားရေးယုံကိုမသွားဘူးတကယ်လို့အခုလက်ရှိချိန်ကအချိန်ကြီးရမဖွင့်ဘူးလို့ပြောရဲဆိုလို့ရှိရင်တော့နေပြည်တော်နိုင်ငံခြားရေးယုံကိုသွားမှရမယ်ကျွန်တော်တို့6လပိုင်းပေါ့နော်အဲ့မတိုင်ခင်ထိ6လပိုင်းလောက်ထိရောခါကြတော့ရန်ကုန်ရောမဖွင့်သေးဘူးအခုအခါကြတော့ကျွန်တော်လိုက်တည်ဒီအချိန်ကြီးတော့မသိဘူးပေါ့နော် 2021 12လပိုင်းဆိုတော့ဖွင့်လာမဖွင့်လာတော့တိတ်ချမသိဘူးတကယ်လို့ဖွင့်နေဆိုလို့ရှိရင်တော့ရန်ကုန်ရောပဲသွားnot a khu a takay lo chan lo a dai pi twa bi so lo shin process ka pi bi chan lo research ya lat ko saung ni le chi ni twe ma paw no takay lo ya lat le ti ni bi ti bi paw no ya lat le ti bi admission letter po lai me tu lo taiwan ni po lai me admission letter da ba mai a khu lo myo covid kala phi ni ne chi ni ma dhl pho ri yo tacha do logistic pai nga ha le ko sei ji ye so lo kha chan tu lo ma po မပေါ်တော့ခါကျတော့ဘာလုပ်လဲဆိုလို့ရှိရင် website ကနေပဲ download ဆွဲခိုင်းတယ်။ download ဆွဲတော့ခါကျတော့ original version ဖြစ်တဲ့color ပေါ့နော်။သူတို့ high resolution ပေးလိုက်မယ်။အဲ့ဒါကို download ဆွဲဆွဲပြီးလို့ရှိရင် make to ဆွဲထားပေါ့နော်။ make to ဆွဲထား။ပြီးတော့ကျွန်တော်တို့ရှောက်ခါနေမှာဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင် medical check up လုပ်ရမယ်။ကျမရေးစေးရမယ်ကျမရေးကဘယ်မှာစစ်လို့ရလဲဆိုလို့ရှင်ရန်ကုန်မှာဆိုလို့ရှင်ကျွန်တော်အာရှတော်ဝန်မှာစစ်လို့ရမယ်ရန်ကုန်မဟုတ်တဲ့လူကမန်းလေးမှာဆိုလို့ရှင်တော့မန်းလေးမှာဆိုလို့ရှင်ဘယ်မှာစစ်လို့ရလဲဆိုလို့ရှင်မန်းလေးနန်းတော်ပေါ့နော်နန်းတော်ဈေးရုံဖြစ်တဲ့
နေရာမှာသွားပြီးတော့မှစစ်ဆေးစစ်သွားပြီးတော့မှကျမရေးစစ်ပေးရမယ်ကျမရေးစစ်တဲ့ခါမှာဘာတွေပါမလဲလို့မေးလိုက်လို့ရှိရင်ပထမဆုံးဘာစစ်မလဲဆိုလို့ရှိရင်သူတို့အဆုတ်တက်မဲ့ရိုက်လိမ့်မယ်အဆုတ်ကောင်းကောင်းတိအဆုတ်ကောင်းကောင်းပေါ့နော်ဒီဘီယောဂါရှိမရှိစသဖြင့်မှာသူတို့အဲ့ဒါစစ်မယ်နောက်တစ်ခုကဝမ်းစစ်လိမ့်မယ်ဝမ်းထဲမှာပါရာဆိုက်တွေရှိမရှိပေါ့ကပ်ပါကောင်းတွေရှိမရှိပေါ့နော်အဲစစ်မယ်နောက်တစ်ခုက VDRL လို့ခေါ်တဲ့ဂါလတာပေါ့နော်ဂါလတာစစ်မယ်တကယ်လို့ကာလတာမှာ positive ပြနေတယ်ဆိုလို့ရှိရင်တို့က TPHA confirmation စစ်ခိုင်းလိမ့်မယ်။တချို့ဒါပေမဲ့အဲ့ဒါမစစ်ခင်မှာဘာလောက်ရလဲဆိုလို့ရှိရင်ဆရာဝန်နဲ့ပြရလိမ့်မယ်။ဆရာဝန်နဲ့ပြပြီးတော့မှဆေးကုသမှုခံယူဆေးကုသမှုခံယူတယ်ဆိုလို့ရှိရင်တော့သူတို့ဆေးအောင်နဲ့မအောင်ဘူးဆိုတော့ပြန်ပြောလိမ့်မယ်။အဲ့တော့ခါကျတော့ကိုကကိုခြေနေတိထားတဲ့ရှိမရှိအပြင်မှာတိချင်တယ်ဆိုလို့ရှိရင်တော့အပြင်မှာတိတန့်စစ်ပေါ့နော်၄-၅ထောင်လောက်တော့ရှိလိမ့်မယ်ထင်တယ်။VDRL စစ်ပြီးလို့ရှင်အထက်မှာ VDRL စစ်ရမယ်နောက်တစ်ခုကဘာရှိသေးလဲဆိုလို့ရှင် MMR လို့ခေါ်တဲ့ကာကွယ်ဆေးထိုးရလိမ့်မယ်အဲ့ဒီ MMR ကာကွယ်ဆေးကဘာလဲဆိုလို့ရှင်ဝက်တက်ရယ်ပချိတ်ရောင်ရယ်ကြိုက်တိုးကာကွယ်ဆေးအဲ့ဟာထိုးရမယ်အဲ့တော့အဲ့ရဲ့ reset ကဘယ်နှစ်ပတ်နေပြန်ရမလဲဆိုလို့ရှင်တစ်ပတ်လောက်နေလို့ရှင်အရှတ်တော်မှာဖုန်းဆက်ပြီးလို့ရှင်လာယူလို့ရပါပြီဆိုတဲ့အကြောင်းပြောပါလိမ့်မယ်အဲ့ဒီရဲ့စစ်ထားတဲ့ကျမရဲ့စစ်ဆေးချက်ကဘယ်နှစ်လအတွင်းသုံးလို့ရမယ်ဆိုလို့ရှင်3လအတွင်းသုံးလို့ရမယ်စစ်ပြီးတဲ့နေရာနေစပြီးတော့မှ3လအတွင်းပေါ့နော်အဲ့တော့ကျမရဲ့လည်းစစ်ပြီးသွားပြီးအဖြေလည်းတိပြီးသွားပြီးမိုဖာကိုလည်းနိုင်ငံခြားရေးအောင်လည်းဖြတ်သွားပြီးနိုင်ငံခြားရေးအောင်မှနိုင်ငံခြားရေးအောင်မှမလုပ်ပေးမလဲဆိုလို့ရှင်ကျွန်တော်တို့ဒစိတ်တုံထုပေးလိုက်မယ်မှန်ကန်ကြောင်းပေါ့နော်အဲ့လည်းပြီးသွားပြီးဆိုလို့ရှင်ကျွန်တော်ဗာဆက်လောက်ရမလဲဆိုလို့ရှင်visa ရှောက်ဖို့ process လောက်ရလိမ့်မယ် visa ရှောက်ဖို့ process လောက်တော့မဲ့ခါမှာတက်ဆိုင်ရာဆိုင်ဆိုင်လမ်းနေအားလုံးမိတူတစုံကူပါကာလာတစုံနောက်ပြီးလို့ရှင် yoyo black and white တစုံကူပေါ့နော်ကူပြီးသွားလို့ရှင် test ကူပြီးသွားလို့ရှင်တမစီဒီလမ်းမှာရှိတဲ့ Taiwan Economic and Cultural Office လို့ခေါ်တဲ့ tech office ကိုသွားပြီးတော့มาရှောက်ပါမယ်အဲ့တော့ဟိုခဏကျွန်တော်ပြောဖို့မိတော့တခုကပါလဲဆိုလို့ရှင်နိုင်ငံခြားရေးယုံကိစ္စနိုင်ငံခြားရေးယုံมาတွားရဲဆိုလို့ရှင်မနေ့ပိုင်းတွားရဲဆိုလို့ရှင်သူကနေ့လေ12နိုင်လောက်ဆိုလို့ရှင်ပိတ်တယ်ပေါ့နော်အဲ့မှာ form အဲ့မှာတစောင်ထုမယ်ဆိုလို့ရှင်နောက်ထပ်တစောင်ထပ်ပြီးတစောင်ထုမှာမဟုတ်တစောင်မှာကျွန်တော်တို့က application form တစောင်မှာနောက်ထပ်3ခုရေးလို့ရတယ်တကယ်လို့ကျွန်တော်6ခု6ခုတစိတ်တုံထုမယ်ဆိုလို့ရှင်နောက်ထပ်2000ပေးရမယ်ပေါ့နော်တစောင်မှာ3000 3ခုမှာ1000ဆိုတော့3ခုမှာတစောင်ပေးရတယ်ဆိုတော့အဲ့ဒါထပ်ပေးရမယ်အဲ့ဒါမနေ့တော့ရှောက်တယ်ဆိုလို့ရှိရင်ညနေပိုင်း၄နာရီခွဲလောက်ဆိုပြင်ရလိမ့်မယ်တိတ်ပြီးတော့မှမကြောက်ဘောနော်နေ့ချင်းပြင်ရလိမ့်မယ်အဲ့ဒါ၄ကိုပြင်ပြီးသွားလို့ရှိရင်တမစီလမ်းမှာရှိတဲ့ထိုင်ဝမ်ရုံးကိုတွားရုံးကိုတွားပြီးလို့ရှိရင်ဘာလို့ရမလဲဆိုလို့ရှိရင်ဆာဆာလဲနေအကုန်ပေးသူတို့စစ်လိမ့်မယ်သူတို့ကဘာလို့လဲညာလို့လဲဆိုလို့ရှိရင်ပြန်ပြီးတော့ပြောလိမ့်မယ်တကယ်လို့ဘာမှမလိုဘူးအကောင်လုံးလဲ pass ဖြစ်တယ်ဆိုလို့ရှင်เนาะကျွန်တော်တို့ visa ဖို့ပေးရလိမ့်မယ်သူက single visa ပဲ single resident visa ပေါ့เนาะဘာလို့ဆို student ဆိုတော့ resident နဲ့လာရမယ်ဆိုတော့ resident visa ပေါ့ single နဲ့ပေါ့ဒေါ်လာ60ပေးရလိမ့်မယ် multiple visa မရှောင်းနဲ့ဘာလို့ဆိုတော့ multiple visa ကိုကျွန်တော်တို့ဒီမှာရောက်လို့ရှင်ကျွန်တော်ARC လို့ခေါ်တဲ့သူတို့ရဲ့ multiple visa card ပြန်ပြီးတော့မှရှောက်ရလိမ့်မယ်ဒီမှာနေတဲ့ချိန်ကြလို့ရှင်အဲ့တော့ခါကျတော့single visa ပဲရှောက်လား60ပဲပတ်စံကုန်လားဒီရောက်လာလို့ရှင်ထပ်ပြီးတော့မှရှောက်ရလိမ့်မယ်အဲ့တော့ခါကျတော့ရှောက်မလားနဲ့ပတ်စံတစ်ခါကုန်နေပေါ့နော်ဒါပေမဲ့တေချာတော့မသိဘူးဟိုတကယ်လို့ multiple visa ရှောက်လာလို့ရှင်ဒီမှာထပ်ပြီးတော့မှရှောက်စီရလို့လား ARC ရှောက်စီရလို့လားမလို့လားဆိုတော့ကျွန်တော်လည်းတေချာမသိဘူးအဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့ပွဲလက်မှတ်ပေါ့နော်တက်ဆိုင်ရာပွဲလက်မှတ်နိုင်ငံခြားရေးအောင်ထောက်ခံပေးလိုက်တဲ့ပွဲလက်မှတ်တွေဆိုင်အောင်လက်မှတ်တွေအမှတ်စရင်းအမှတ်စရင်းအားလုံးပေါ့နော်အမှတ်စရင်းနှစ်စဉ်အမှတ်စရင်းတွေအားလုံးကိုမလုပ်ရမလဲဆိုလို့ရှိရင်သူတို့စီမှာ authenticate ပြန်လုပ်ခဲ့ထိုင်ဝမ်ရောင်း authenticate ပြန်လုပ်ပေးရလိမ့်မယ်အဲ့တော့တက်ဆိုင်ရာဇာယဆန်နဲ့ဒီအားလုံးကကိုယ့်လက်ထဲရောက်ပြီဆိုလို့ရှိရင် visa ရှောက်ပြီးလို့ရှိရင် visa ရှောက်တယ်ဆိုလို့ရှိရင်3ရက်အတွင်းပြန်ရလိမ့်မယ် resident visa ပေါ့နော်အဲ့တော့ကျွန်တော်တို့က visa ရှောက်တဲ့ချိန်မှာဘာတွေလိုလဲလို့မေးလိမ့်မယ်ဘာတွေလိုလဲဆိုလို့ရှိရင်ကျွန်တော်တို့website မှာတွားပြီးတော့ကြည့်လို့ရပါလိမ့်မယ်ကျွန်တော် link လည်းထားထားပေးပါလိမ့်မယ်ဘာလို့လဲဆိုတော့ရှင်ကျွန်တော် application form လိုမယ် application ကတော့ online မှာဖြည့်လိုက်အောင်မယ် application form လိုမယ် passport လိုမယ် passport တပ်ပုံပါเนาะ passport တပ်ပုံလိုမယ်နောက်ပြီးလို့ရှင်မိတူလိုမယ်ပေါ့နောက်တစ်ခုကတက်ဆိုင်ရာဘယ်လိုပြောရမလဲ
NRC တို့နောက်ပြီးလို့ရှိရင် အိမ်နောက်စုစရာတို့ဘာတို့နောက်ပြီးလို့ရှိရင် financial proof ပေါ့နော် bank statement တို့လိုမယ်ကျောင်းကနေပြီးတော့มาပို့ပေးလိုက်တဲ့ admission letter လိုမယ်နောက်တစ်ခုကကိုဘာကြောင့်မလို့သွားပြီးတော့มาစာလေးလာခြင်းရတာလဲဆိုတော့ plan လိုမယ်အဲ့တော့အဲ့ဒါ SA ပုံစံမျိုးရေးရမယ်ပေါ့နော်တရုတ်စာနဲ့ရင်းရေးမရေးဆိုလို့ရှိရင်အင်္ဂလိပ်စာနဲ့ရေးနောက်တစ်ခုကကျမကြီးထောက်ကျမကြီးစစ်ပြီးကျောင်းပေါ့နော် health certificate ပေါ့အာရှတဝန်းစစ်ထားတဲ့ခါဒါမှမဟုတ်ရှင်လည်းမန်လီနန်တော့စီယုံကစစ်ထားတဲ့ခါနောက်တစ်ခုက ပါရာစကား language certificate တစ်ခုပြရလိမ့်မယ်တရုတ်နဲ့ပြရမလားဒါမှမဟုတ်ရှင်အင်္ဂလိပ်နဲ့ပြရမလားတရုတ်နဲ့ပြမယ်ဆိုလို့ရှိရင် TOCFL လို့ခေါ်တယ်ဒီလို test of communication for foreign language ပေါ့နော် Chinese foreign language လာမသိဘူးအဲ့ဒါကိုသူကbasic level level 2 ਨੇ attack ပေါ့เนาะအဲ့ဒါ ਨੇ ပြရလိမ့်မယ်တကယ်လို့အဲ့ဒါ ਨੇ ဆိုလို့ရှင်ရတယ်နောက်တစ်ခုကအင်္ဂလိပ်စာပြရလိမ့်မယ်အင်္ဂလိပ်စာအခါကျတော့ဘာလို့လဲဆိုလို့ရှင် TOEFL လို့မယ် TOEFL က IBT ਨੇ ဆိုလို့ရှိရင်26 score အနည်းဆုံးပေါ့เนาะPPT လို့ခေါ်တဲ့ writing test ပေါ့เนาะအဲ့ဒါက385 mark နောက်တစ်ခုက TOEIC ပေါ့เนาะtest of english as an international communication ပေါ့အဲ့ဒါ385 mark နဲ့ attack နောက်တစ်ခုက IS လို့ခေါ်တဲ့ international english of language testing system လို့ခေါ်တဲ့ဟာကအနည်းဆုံး 3.0 ဖြစ်ရမယ်ဒါကတော့ကျောင်းကလိုတဲ့ဟာတော့ကျောင်းကလိုတဲ့ဟာတသက်ကျွန်တော်တို့ဒီဘက်ကတန်ယုံကလိုတဲ့ဟာတန်ယုံကအနည်းဆုံးတောင်းတဲ့ဟာ 3.0 တောင်းလိမ့်မယ်အဲ့ဒါရဲ့နောက်ပြီးလို့ရှိရင်တကယ်လို့အဲ့ဒီမရှိဘူးဘာမှမရှိဘူးဆိုလို့ရှိရင် TESOL ပေါ့နော် sorry ESOL လို့ခေါ်တဲ့ Cambridge ကနေပြီးတော့မှကလေးတွေဆိုတက်တယ်လေဗာလဲstutter mover flyer တို့ pt တို့ kt တို့အဲ့ level ပေါ့နော်ဘယ်အထင်ဘယ်အဆင့်ထိအောင်ရမလဲဆိုလို့ရှိရင် kta level 2 ထိအောင်ရမယ်အဲ့ level 2 ထိအောင်နေဆိုလို့ရှိရင်ဘာလုပ်လို့ရမလဲ level 2 နဲ့ attack ပေါ့နော်အဲ့ဒါအောင်နေဆိုလို့ရှိရင်ကျွန်တော်တို့လျှောက်လို့ရပြီအဲ့ဆိုလို့ရှိရင်ဇာတ်စာနေနဲ့ဘာမှမလိုတော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ resident visa ရလိမ့်မယ်ဖြစ်နိုင်လို့ရှိရင် resident visa ရအောင်လျှောက်ခဲ့ပါဒီမှာပြန်ပြီးတော့လာရဲဆိုလို့ရှိရင် ကျွန်တော်တို့ Ministry of Foreign Affairs ကိုပြန်သွားပြီးတော့မှဘာလုပ်ရမလဲဆိုလို့ရှိရင် resident visa ပြန်ရှာရမယ်ကိုယ်အတွက်လည်းအချိန်ကုန်မယ်ပတ်စံလည်းထပ်ကုန်မယ်ပေါ့နော်အဲ့တော့အခါကျဖြစ်နိုင်လို့ရှိရင် resident visa တခါတည်းရှောက်ခဲ့ပါလို့ပြောချင်တယ်တကယ်လို့ကြည့်ထင်တယ်ရှိတယ်ဆိုလို့ရှိရင်လည်း comment မှာရေးခဲ့ပါကျွန်တော်ပြန်ပြီးတော့မှဖြေပေးပါမယ်အားလုံးကျေးဇူးတင်ပါတယ်